civil disobedience woman ဖြစ်ပါတယ်သူကတော့အကျဉ်းမဖက်ဘူးမကူပေါင်းဘူးအမိတ်မနာခံဘူးဆိုတဲ့ဝါဒကိုလက်ခံထားတာဖြစ်ပါတယ်ဟိုအခုဆိုကျမတို့ပြည်သူတွေကလက်နက်မရှိဘူးပေါ့နော်စစ်အာဏာရှင်ကလက်နက်ဟိုလက်နက်ကိုအားကိုးပြီးတော့အနိုင်ကျင့်နေတဲ့အချိန်မျိုးမှာအထူးရောက်ဆုံးလက်နက်ကတော့စီရံပဲဖြစ်ပါတယ်စီရံမှာဘာဖြစ်လို့ပါဝင်ရလဲဆိုလို့ရှိရင်စစ်အာဏာရှင်ကိုကြောက်ဆုံးမှုစင်စင်လို့ပါကျမတို့ပြည်သူတွေကဘာတွေမျောလင့်လဲဆိုလို့ရှိရင်ငင်းချမ်းစွာအိဆက်ရခြင်းနဲ့ကောင်းမှုစွာမထွက်ရခြင်းနဲ့ခညာကိုပြီးစမ်းစွာသင်ယူမှုတွေကိုညှော်လင့်ပါရဲ့ရှင်ကောင်းကြီးလာလို့တော့သတော်တော်လာတယ်